Hello အားလုံးပဲမင်္ဂလာပါ MITDC ကွန်မန်ကြနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမတို့နေပြပေးသွားမှာတော့ Microsoft Word 2013ထဲမှာ CD cover လုပ်တဲ့နည်းလေးကိုပြပြပေးသွားမှာဖြစ်ပါတယ်အရင်ဆုံး Microsoft Word 2013ကိုကလင်းတစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါမယ်ဖွင့်လိုက်ပြီဆိုလို့ရှိရင်တော့စာရွက်တက်ယူမယ်အဲ့စာရွက်ကိုကအလျားလိုက်လေးယူပါမယ် page layout ထဲကိုသွားလိုက်ပါ orientation မှာ landscape ကိုယူထားပါမယ်ယူပြီးတော့ရှင်ဒီမှာဇုံဝါးလေးကနေပြီးတော့နည်းနည်းသိပ်ပေးလိုက်ပါသိပြီးတော့ရှင်တော့အဝိုင်းပုံစံလေးရေးဆုံးဆွဲပါမယ်ဒီနေရာလေးမှာ insert ထဲဝင်မယ် insert ထဲကနေပြီးတော့ shape ထဲမှာ over ဆိုတဲ့ဟာလေးယူလိုက်မယ်ယူပြီးတော့ရှင်တော့ sorry over ထဲကနေပြီးတော့ဒီမျိုးအစောဝိုင်းလေးမဆွဲခင်မှာ control Z နောက်ပြန်ဆောက်လိုက်မယ်ဆောက်ပြီးတော့ရှင် insert ထဲကပုံရင်ဆုံးယူမယ် insert ထဲဝင်မယ် insert ထဲမှာ picture ဆွဲနေရာလေးမှာပုံသွားယူပါမယ်ဒီပုံလေးကိုယူလိုက်မယ်ပြီးတော့ရှင်တော့ insert ကိုနှိပ်ပြလိုက်ပါဒီပုံလေးရလာပြီဆိုလို့ရှိရင်ဒီပုံကိုဆက်ကိုဒီမှာလာပြီးတော့ format ဆိုပြီးတော့ပုံထည့်လိုက်တဲ့တပြိုင်တည်း format ဆိုပြီးပေါ်လာတာဖြစ်ပါတယ်ဒီပုံကို position ဆွဲနေရာလေးမှာအလေချခြင်းလားဘေးကိုချခြင်းလားကြိုက်တဲ့နေရာမှာချပေးလို့ရပါတယ်အလယ်မှာပဲချပေးလိုက်မယ်ပြီးတော့ရှင်ဒီနေရာလေးကနေပြီးတော့အဝိုင်းပုံစံလေးတစ်ခုလုပ်လိုက်ပါမယ်လုပ်ပြီးတော့ရှင်ဒီကောင်ကိုနည်းနည်းသိပ်ပြလိုက်မယ်သိပ်ပြီးတော့ဆိုလို့ရှိရင်တော့ insert ထဲဝင်မယ်ဝင်ပြီးတော့ shape ဆွဲနေရာလေးက over ဆိုတဲ့ဟာလေးယူပါမယ်ယူရရင်ဒီကောင်လေးကို format ဆွဲပေါ်တဲ့နေရာလေးမှာကိုကposition ဆွဲနေရာလေးမှာဘေးနားကိုနည်းနည်းချထားပေးလိုက်မယ်ချပြီးတော့မှ insert ကိုယူမယ် insert shape ဆိုပြီးတော့ over ဆိုတဲ့ဟာလေးယူလိုက်ပါဒီနေရာလေးမှာကလစ်လေးနဲ့ဖိပြီးဆွဲတဲ့အခါမှာ shift ရယ် alt ရယ်ဖိပြီးတော့ဆွဲလိုက်ပါဆွဲပြီးတော့ဒီနေရာလေးမှာလာချပြီးတော့ရှင်တော့ဒီကောင်ရဲ့အပေါ်ကိုတင်မယ်ဆိုလို့ရှိရင် format ထဲကိုဝင်လိုက်ပါ format ထဲမှာရှိရဲ word tab ဆွဲနေရာလေးမှာ infront alt tab ကိုနှိပ်ပေးလိုက်ပါပြီးတော့ရှင်တော့ဒီကောင်ကဒီကောင်နဲ့ပြန်ပြီးတော့အညီချပါမယ်ဒီအဝိုင်းပုံစံလေးနဲ့အညီချမယ်ဆိုလို့ရှိရင်ဒီကောင်လေးကို select မှတ်ပြီးတော့မှဒီဘေးနားသားလေးကိုဒီလိုမျိုးမြားကောင်းလေးပေါ်လာပြီဆိုရင်ဒီလိုဆွဲကလစ်လေးနဲ့ဖိပြီးဆွဲလိုက်ပါဒီမှာဒီအဝိုင်းနဲ့ပုံစံတူလေးဖြစ်လာပါပြီဒီလိုမျိုးတိုင်းကြည့်လိုက်ပါဒီဘက်ပေါ်က arrow မြားလေးနဲ့လည်းလုပ်ပြီးလို့ရပါတယ်ဒီမှာအဝိုင်းနဲ့ပုံစံတူဖြစ်လာပြီဆိုလို့ရှိရင်အဝိုင်းလေးနဲ့ကွက်တိကျလာပြီဆိုလို့ရှိရင်တော့ဒီမှာ insert ထဲကနေပြီးတော့ open နဲ့ဆွဲထားတဲ့ဟာလေးကို delete နေနဲ့ဖြတ်ပေးလိုက်ပါဖြတ်ပြီးသွားပြီဆိုလို့ရှိရင်ဒီကောင်လေးကို keyboard ပေါ်က arrow မြားလေးနဲ့နေရာချထားပေးလိုက်မယ်ချပြီးသွားလို့ရှိရင်တော့ဒီကောင်လေးကို color လေး format ထဲမှာလုပ်ကြည့်ပါမယ် color ဆိုတဲ့နေရာလေးမှာဒီမှာပြောင်းကြည့်လိုက်ပါမယ်တိုင်းနဲ့တက်ပုံစံကိုပြောင်းပေးလို့ရပါတယ်ဥပမာဒီလိုမျိုးအလင်းတက်တောက်လေးကိုလိုချင်လားဒီပုံစံလေးကိုလိုချင်လားcolor design လေးမျိုးစုံရှိပါတယ်ဒီကောင်လေးကိုရွေးပေးလိုက်မယ်ဒီပုံစံလေးရလာပြီဆိုလို့ရှိရင်တော့ဒီညာလေးထဲမှာ picture border ဆိုတဲ့နေရာလေးမှာ weight ကိုဒီလိုမျိုးနည်းနည်းတိတ်တိတ်လေးပဲထားပေးလိုက်ပါမယ် sorry အသားကြီးသေးလို့လည်းမလှပါဘူးဒီလိုပုံစံနေထားတော့ထားလိုက်မယ်ထားပြီးတော့ရှင်တော့ color ထည့်မယ်အနားကိုအစိမ်းရောင်လေးကုတ်လိုက်ပါမယ်နောက်ထပ် insert ထဲဝင်မယ် insert ထဲကနေပြီးတော့ over လေးနဲ့အဝိုင်းလေးဆွဲပါမယ်
တက်လက်မှာနေရာချပြီးတော့ရှင်နော် format ထဲမှာဝင်မယ် shift outline ဆိုတဲ့နေရာလေးမှာဒီထားတော့ထားလိုက်ပါမယ်ကာလာကိုကြတော့အဖြူအောင်လေးထားပေးလိုက်ပါမယ်ပြီးတော့ဖြူအောင်ထားပြီးတော့ရှင်ရှေ့ FS ဆိုတဲ့နေရာလေးမှာဒီပုံစံလေးကိုထားလိုက်မယ်ထားပြီးတော့ရှင်ရှေ့ face ဆိုတဲ့နေရာလေးမှာအဖြူအောင်ကာလာလေးထားမယ်ဒီပုံစံအဝိုင်းလေးဖြစ်လာပါပြီပြလိုက်ပြီဆိုလို့ရှိရင်ကိုကပုံထက်မယ်ပေါ့နော်ဒီနေရာလေးမှာပုံတွေထပ်တက်လို့ရတယ်ပုံထက်တက်မယ်ဆိုလို့ရှိရင်တော့အဲတော့ပုံမထက်ခင်ဒီနေရာလေးကနေပြီးတော့လေကာလာလေးပြောင်းလို့ရပါတယ်အဖြူအောင်လေးပဲထားလိုက်မယ် insert ထဲကိုဝင်မယ် picture ဆိုပြီးတော့ပုံလေးနောက်ထပ်တစ်ပုံသွားယူပါမယ်ဒီပုံကိုထည့်ပေးလိုက်မယ် insert control လေးကိုပြီးပြီးတော့ select မှတ်လိုက်ပါမှတ်ပြီးတော့မှ blue ဆိုတဲ့နေရာလေးမှာ group ဖွဲ့ထားလိုက်မယ်တက်ကနေပြီးတော့ inferior တက်ကိုနှိပ်ပေးလိုက်ပါဒါဆိုပုံကအပေါ်လေးကိုရောက်သွားပြီ format ထဲကနေပြီးတော့ဒီနေရာလေးမှာ height ဆိုတဲ့နေရာလေးမှာပုံလေးကိုနည်းနည်းအကြီးသေးလုပ်ပေးလို့ရပါတယ်ဒီပုံလေးမှာကိုကစာရေးနေတယ်ဆိုလဲ insert ထဲဝင်လိုက်ပါဝင်ပြီးတော့ရှိရင် web app ကနေပြီးတော့စာရေးလို့ရပါတယ်စာလုံးကလာကိုပြောင်းချင်တယ်ဆိုလို့ရှိရင်တော့အရင်ဆုံးဒီကောင်လေးကိုစာလုံးလေးလေးကို select မှတ်လိုက်မယ် select မှတ်ပြီးရတဲ့အခါကျမှ home လေးကိုဝင်လိုက်ပါဒီဘက်ပေါ်က arrow မြလေးနဲ့လည်းချပေးလို့ရပါတယ်ဒီဟာလေးကိုတင်ထားခြင်းနဲ့ဆိုလို့ရှိရင် file ကနေပြီးတော့ save ဆိုပြီးနှိပ်ပြီးလိုက်ပါCD ကပါဆိုပြီးမှတ်လိုက်မယ် save ကိုနှိပ်ပြီးလိုက်ပါဒါကြောင့် CD ကပါပြုလုပ်တဲ့နည်းလေးပဲဖြစ်ပါတယ်ဒီဟာလေးကိုပြုလုပ်တတ်မယ်လို့ထင်ပါတယ်ဒီဟာလေးကိုကြားနေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်ထားပေးပါဦးเนาะကြည့်ရှုပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်